yin ni myo nan mu so da myo ga ni ba kaw ble ho lo wa chek ga le a khwin lan mae u uma my uma la ma myo ma bi ma lat sit da ma pye so yin lat sit da ma pye so na di lat sit da thol lo mu ka na ma yin my ni myo nan nu twet ga ro a khwin lan mae bo na u ma myo ma naing gan ma electric power generation twet la bi invest lo de lu ri ya opportunity myai shi de thai ma twa yin di opportunity ma shi lo u pe da lo sector do so da ga ro u re pyat tan mi ma pye me ဥပဒေပြဌာန်းပြီးမှအစိုးရအဖွဲ့ကဆုံးဖြတ်မယ်။အော်။ဗေဒေတာတီကိုကျွန်တော်တို့ကဇုံ3လို့သတ်မှတ်မယ်။ဗယာဇုံ1လို့မယ်ဗယာဇုံ2လို့မယ်။အဲ့ဒါကြအစိုးရအဖွဲ့ကတက်ဆိုင်တိုင်းတိုင်ပြီးနေတဲ့ကွန်ဆတ်လုပ်မယ်။အပြင်းမလာတိုင်းမဆွေးနွေးပြီးတော့မှကျွန်တော်တို့ကဒီသတ်မှတ်မယ်ပေါ့နော်။ဗေစီတီတာတီဆိုရင်ဇုံ1နဲ့မှပါတယ်။ဗယာဇုံ2ဗယာဇုံ3ပေါ့အဲ့လိုထုတ်ပြန်မယ်။တော့သူလည်းကျွန်တော်တို့ဥပဒေပြဌာန်းတာအရင်လုပ်မယ်။ဥပဒေအဒီဖြစ်ပြီဆိုတော့မှဥပဒေပေါ်အခြေခံပြီးတော့မှကျွန်တော်တို့အစိုးရအဖွဲ့ကထပ်ကျွန်တော်တို့ကသုံးသပ်ပြီးမှထုတ်ပြန် etti nominalo swaying gana ga ro yin hwa paw lehti che ma top paw no tu wa ro jnaru investment a lo ya ya yin no 30 jor lauk ga swaying gana ma win da u win no swaying gana thi jnaru wa lehti nei tha ma ro top pye ni le eh da mai jnaru wa aku twana diversification paw a cha gana dei ma le jnaru promote lo bu hu pye ni da u pye ni aku na paw agriculture nei nei dau myaung lo mae paw no jnaru no aku ga industry manufacturing paw jnaru ma a nei nei dau myaung lo mae so lo မဟုတ no, eh, ်ကျွန်တော်တို့က G20 ချက်ကတော့ဒီ extracted industry ပေါ့ဒီတဘာဝအရင်းအမြစ်ကိုထုတ်ယူတဲ့လုပ်ငန်းမျိုးတွေကိုဖြည်းဖြည်းကျွန်တော်တို့ကသိပြီး promote မလုပ်ဘဲ encourage မလုပ်ဘဲနဲ့ control လုပ်မှုကိုဝန်ဆောင်မှုပေါ့ဒါမျိုးတွေကိုကျွန်တော်တို့ကစိုက်ပြွေးခံတာပေါ့ဒါတွေကိုကျွန်တော်တို့က focus လုပ်ပြီးတော့ promote လုပ်သွားမယ်ဟိုအစီအစဉ်တွေရှိတာပေါ့ရှိတော့ကျမတို့ကျွန်တော်တို့ဒီလာမယ့်နှစ်အနေနဲ့ပြန်ပါဒီခုနကပြောတဲ့ရင်းနှီးတဘာဝတန့်ွက်ကံတာဒီအဲ top တော့ဆက်ဖြစ်နေသေးတယ်တိုးတက်လဲပြအခုလို့30%လောက်ဒီ occupy လုပ်못ထားနိုင်တော့ဘူးပေါ့เนาะကျွန်တော်တို့က20ဖြစ်မယ်ဖြစ်သွားမယ် ဒီလိုညွှန်နေညွှန်တော့မှာပေါ့လูกနဲ့ ఇన్వెస్టర్ တွေစိတ်ပူတာရှိတယ်။ဗားလဲဆိုတော့อ่าနိုင်ငံခြားရင်းเงินညွှန်นําหมู่တွေအများကြီးဝင်လာပြီးဆိုလို့ရှိရင်အာသူတို့ပြိုလဲသွားမလားဆိုတဲ့စိတ်ပူပန်မှုတွေဟိုရှိတယ်ပေါ့။တကယ်တော့ဒါတွေကဖြစ်စရာကြောင်းမရှိပါဘူး။ဗားကြောင့်လဲဆိုတော့ကျွန်တော်တို့တန်းပြီလို့ပဲညာတဲ့နိုင်ငံတွေအားလုံးလဲသူတို့ဖွင့်ကြတာပေါ့။နော်။ကျွန်တော်တို့ကြည်လိုက်မှာဗီယက်နမ်ဆိုလို့သီးသာထင်ရှားတဲ့ဥပမာပေါ့။ဗီယက်နမ်က တော်က60လောက်ကစပီးဖွင့်လာတဲ့တွေ့ကြောင်မလို့ဗီနမ်မှာရှိတဲ့စီးပွားရေးလုပ်ငန်းနိုင်ငံသားစီးပွားရေးဂျူလဲသွားတာတကူမှာမရှိပါဘူးပိုပြီးတော့တိုးတက်သွားတဲ့ local smes တွေပိုပြီးတော့တိုးတက်သွားတဲ့အနေထားပဲရှိပါတယ်ဒါကကျွန်တော်ပေးခြင်းနဲ့ message ပေါ့เนาะကျွန်တော်ရင်းနှီးမြှုပ်နှံမှုဥပဒေအစ်တကိုပြန်ကြည့်လိုက်လို့ရင်နိုင်ငံသားတွေကိုကျွန်တော်တို့ကထူကြတဲ့အခွင့်အရေးတွေပေးနိုင်အောင်ကျွန်တော်ထက်ပြီးဆွဲထားပေးရတယ်ပေါ့ဒါမှမဟုတ်ကျွန်တော်ဒီရင်းနှီးမြှုပ်နှံမှုဥပဒေတီးကျွန်တော်ခုနပြောတူလို့ငငန်းသားနေနိုင်ငံသားအနေနဲ့ပေါင်းပြီးလုပ်တာလို့ဆိုထားပေးမယ်လေ နိုင်ငံသားတွေကချိုကိဆတ်လေးတွေမှာထူကြတဲ့အခွင့်အရေးလေးတွေကျွန်တော်ပူပေးထားတာရှိတယ်